Grammy Gita Suya Asura Adele Ha, Kawajo Pokore Netu, Madame Duso, Payang Yotu, Piarago Yashi, Togevavi, Tuye Pondu, Payang Yotugo, Lana Muroga, Madame Duso, Payang Yotu, Piarima, Sulaila, Tonyaniga, Sapio, Piata, Talaidava, Adele, Payang Yotugo, Simoa, Piata, Tabio, now camps in a Tuye Nemejo, someone like you, Sure, the Chingo Jayama Psipari. Payama Adelgo, Natown Sandakune, Grammy, Suchim, Wema, Pyoye Geronga, two wicked, and Ayan Whistle Ned, Dria Valime, Petitia Biemaji, Tutiamia Elizabethu, Kidane Pyoye Mune, MB Sure, Petitia Empire, Piamiason, Boko, Suchim Kangayari, Adelje, Natown Sandakune, Grammy Nyaga, Tegago, Chacha Chacha, Kanzayan, Lo, Yankane, Duye, Pyoye Mugu, Tenha Anglo, Akulo Whistle Ned, Kenzingo, Tinset Bitara, Lo, Madame Duso, Piarica, Piavari, Adelga, Piarima, Mapiagi, Nega, Duye, Bondugo, Ming Araba, Du Eddie Bondugo, Debut, the Bojagevari, Debile, Sailo Shagere, Lo, Piarica, Piavari, Adelia Yotugo, Lenin, Piaraye, Gida, Kamama, Adika Niama, Piata Mava. Hey, Kamama, don't do Beyonce, Rihanna, Lady Gaga, Michael Jackson, Bowie, Nemejo, Surori, go drink, I marry. Do you now tap on Yotuguro, Netherlands, Amsterdam, Biarima, Biata, Tawameshe? Tamni Nangan, Berlin Muroman, Timbani, Berlin Fashion, Drimbama, Designer for Tomorrow, and Hagaye Designer, Sure Gounsin, eh? Fashion Design Penny do the Richard Puego. UK နိုင်ငံကနာမည်ကျော်ဒီဇိုင်နာစတဲလာမက်ကာနီကဥဆောင်ပြီးတော့ကျင်းပနေပါတယ်ဒီလိုမျိုးအရေးချင်းရှိတဲ့တက်သစ္စာဒီဇိုင်နာတွေရွေးချယ်ပွဲကိုဘယ်လင်ဖက်ရှင်သတင်းပတ်မှာ9နှစ်ကျင်းပခဲ့ပြီးပါပြီစကားတင်ရွေးချယ်ခံထားရသူ9ယောက်ကအမျိုးသမီးတွေကြီးပဲဖြစ်ပြီးတော့ရွေးချယ်တဲ့စတဲလာမက်ကာနီကသူတို့ I looked at about 450 people designers that had entered the competition and I literally got a chance to 10 အခုပြန်ဝင်မှာအနိုင်ရရှိသူကဖက်ရှင်လုပ်ငန်းတစ်ခုထူထောင်ဖို့အတွက်အထောက်ပံ့တွေရရှိမှာဖြစ်ပါတယ်ရှင်။နာမည်ကျော်ဖက်ရှင်အမှတ်တံဆိပ် တရားရုံးမှာအဲ့ဒီအမိန်ချမှတ်တော့သူတို့နှစ်ဦးတရားရုံးလာပြီးတော့မတက်ဖ ೇನೆ တရားရုံးရဲ့ဆွဲချက်တွေကိုလည်းညှင်းဆို့ထားပါတယ်တကယ်လို့သူတို့ထောင်ထဲမှာနေရမဲ့ပုံမရှိပါဘူးသူတို့ကိုအကောက်ခွန်စာရွက်တွေအတူပြုလုပ်မှုနဲ့တရားဆွဲထားတာကနေပြီးတော့လုတ်ကင်းသွားခဲ့ပြီးသားဖြစ်ပါတယ်ဒေါ်ချင်းနဲ့ကဘာနာတို့ရဲ့ရှေ့နေကတော့အခုလိုအမှုတချို့ကနေကင်းလွတ်သွားတာကိုကျင်းနေမိပါတယ်ကြံနေသ
လီမနုံနဲ့စူပါမော်ဒယ်ကိတ်မော့စ်တို့အထူးအားပေးကြတာဖြစ်ပါတယ်။ကိုင်လီမနုံက DNG Fashion အင်ဂျီတွေကိုကြိုက်တယ်ဆိုလို့အဲ့ဒီကိုင်လီမနုံနယူးယောက်မြို့ကိုသွားပြီးတော့သူ့ရဲ့စာအုပ်ကိုလက်မှတ်ထိုးရောင်းချပေးခဲ့လို့သူ့ရဲ့ပရိသတ်တွေသိကိုသဘောကျခဲ့ပါတယ်။ကိုင်လီမနုံကကိုင်လီ Fashion ဆိုတဲ့စာအုပ်ဝယ်ယူသူတွေကိုအော်တိုလက်မှတ်ထိုးပေးတာပါ။သူရဲ့45နှစ်မြောက်ဝင်းနေဖြစ်တဲ့အရင်လကုံမှာထုတ်ဝေတဲ့အဲ့ဒီစာအုပ်ထဲမှာတော့သူ2009နှစ်အစောပိုင်းကဝစ်ဆင်ခဲ့တဲ့သိပ္ပံဆန်တဲ့ဝစ်ဆုံကအစား1990ပြည့်လွန်အစောပိုင်းကာလတွေမှာဝစ်ဆင်ခဲ့တဲ့ဝစ်ဆုံတွေအစုံတွေ့နိုင်ပါတယ်။သူရဲ့25နှစ်ကြာဂီတသက်တမ်းအထိတ်မှတ်ဖြစ်တဲ့ Kylie Fashion ဆိုတဲ့စာအုပ်ကိုထုတ်ဝေတာလည်းဖြစ်ပါတယ်။ But it's definitely an amazing experience for me looking through the book. I could bore you stupid with a story on every page about every photo shoot. There's အဲ့ဆောက်ကနေကျမဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေကိုပြန်ကြည့်ရတာအံ့ဩစရာပါ
စာမျက်နှာတမျက်နှာတိုင်းမှာဓာတ်ပုံတိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုနားထောင်နေသူပြင်းထွားတဲ့အထိကျွန်မပြောပြလို့ရပါတယ်လို့ဂိုင်လီကပြောသွားပါတယ်။စာအုပ်ထဲမှာသူ့ရဲ့ဂီတသတန်းတစ်ချောင်းတွာလာလှောက်ရှားခဲ့တဲ့ဓာတ်ပုံတွေနဲ့သူ့ရဲ့တငယ်ချင်းဖက်ရှင်ဒီဇိုင်နာယွန်ပေါ့ကော်ဒီယေရဲ့ဆောင်းပါးပြီးတော့တခြားဒီဇိုင်နာတွေဖြစ်တဲ့စတဲလာမက်ကာနီနဲ့ဒေါ်ချီယန်ကဘာနာတို့ရဲ့ဂိုင်လီမနှုတ်နဲ့ပတ်သက်တဲ့အမှတ်ချက်တွေကိုတွေ့နိုင်ပါတယ်။ဂိုင်လီကသူ့ကိုယ်တိုင်လည်းအဝတ်ချင်တဲ့အတွင်းကံပြီးတော့ရင်းမွေးလဲထုတ်ပါတယ်။ကလေးဟာအခုဆိုရင်ကိရသက်တမ်း25နှစ်ကျော်ခဲ့ပြီဖြစ်ပေမဲ့အခုထိလဲအမှုပညာလုပ်ငန်းတွေကလည်းနားမဲ့ပုံမရှိပါဘူးရှင်။သူ့ရဲ့ဆက်နှက်ချက်မြောက်တေးတက်ပြားအတွက်မကြခင်မှာပဲစပြီးတော့အတန်သွင်းတော့မယ်လို့သိရပါတယ်ရှင်။